ပြည်ရင်းငြိမ်းရေးအတွက်ပြည်တွင်းပြည်ပဖိအားတွေနဲ့ရင်ဆိုင်နေရတဲ့သမရဦးသိန်းစိန်အစိုးရအနေနဲ့ပြည်တွင်းငြိမ်းချမ်းရေးတွေကိုလှုပ်ဆောင်နေတဲ့ကာလမှာပဲဗုဒ္ဓဘာသာ၊ခရစ်စတန်၊ဟိန္ဒူ၊အစ္စလာမ်စတဲ့ဘာသာရေးဆိုင်ရာယဟန်လူပုဂ္ဂိုလ်တွေကချစ်ကြည်ရေးနဲ့ငြိမ်းချမ်းရေးဆုတောင်းပွဲကမ်ပိန်းလှုပ်ဆောင်မှုတစ်ခုကိုဇန်နဝါရီလ16ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်ယေရှုတော်ကြီးမားပါ၏ဗျာကိုရာချင်းဗျာဖြစ်သောဆရာတော်အသီးသီးမှဝေနောက်သောကြာတပည့်တို့၏အလုံးသားထဲမှဆက်ရောက်ပြီးမြေမာပြည်ကြီးငြိမ်းချမ်းစေဖို့တပါကြီးငြိမ်းချမ်းစေဖို့ဆောင်ရွက်နိုင်ကြသောသာသမီများဖြစ်စေပါဗျာလူရည်6လတက်ရောက်ခဲ့တဲ့ဒီစီတောင်ပွဲခန္ဓာကိုမင်္ဂလာတောင်ညွမျိုးနဲ့တင်မြူလမ်းမှာရှိတဲ့ကက်သလစ်ခရစ်ယာန်ဘုရားရှိခိုးကျောင်းမှာပြုလုပ်ခဲ့တာပါဒီမေတ္တာကမေစုတောင်ပွဲခန္ဓာမှာဆရာတော်ဥပမောက်ကရက်ဘရန်ဖာသာစောစာစီဆရီနေဂန်နူနဲ့မိုဟာမက်မဂျန်တို့ကသူတို့ရဲ့ဘာသာအလိုက်ငြိမ်းချမ်းစုတောင်းမှုတွေကိုပြုလုပ်သွားခဲ့ပါတယ်ဘာသာပေါင်းစုံကိုချစ်ကြည်ဆိုတာเนาะဘာသာပေါင်းစုံမှာတူညီတာမေတ္တာဆိုတာတူညီတယ်အဲဒီတော့ကျွန်တော်အားလုံးပူးတွဲပြီးတော့မေတ္တာဆိုတဲ့နေရာမှာအခြေခံပြီးတော့ကျွန်တော်တခြားလူတွေနဲ့ဘာသာမတူတဲ့လူတွေရောလူမျိုးတခြားလူမျိုးတွေနဲ့အားလုံးလက်တွဲပြီးအလုပ်လုပ်နိုင်တယ်ဆိုတာကိုကျွန်တော်တို့မြင်ရတဲ့အတွက်ကျွန်တော်ရံမဲဝန်သားပါတယ်မိတိဖြစ်ပါတယ်ဘာလို့လဲပျော်စရာလဲကောင်းတယ်တင်းနူးစရာလဲကောင်းတယ်ဘာသာတိုင်းပေါ့ဟိုပြန်လဲကြောက်မခွဲကြပဲနဲ့ငြိမ်းချမ်းမှုလူလာတာဒါစီလုံးမှုတစ်ခုပါပဲကောင်းပါတယ်မြန်မာနိုင်ငံမှာ1948ခုနှစ်လွတ်လပ်ရေးကြပြီးနောက်ပိုင်းအုပ်ချုပ်လာတဲ့အစိုးရဆက်ဆက်မှာစစ်မှန်တဲ့ပြည်ထောင်ရေးငြိမ်းချမ်းရေးကိုဖော်ဆောင်ပေးနိုင်ခြင်းမရှိခဲ့တာပါ။အခုသမရဦးသိန်းစိန်အစိုးရလက်ထက်လွတ်ဆောင်နေစေဖြစ်တဲ့ပြည်ထောင်ရေးငြိမ်းချမ်းရေးမှာတော့စစ်မှန်တဲ့ပြည်ထောင်ရေးငြိမ်းချမ်းရေးဖြစ်ဖို့ကိုအများကမျှော်လင့်နေကြတာပါ။အခုကျွန်တော်တို့တစ်ဖက်မှာငြိမ်းချမ်းရေးစုပေါင်းပွဲတွေလုပ်နေသလိုမျိုးတစ်ဖက်မှာလည်းဒီလက်နက်ကိုင်အင်အားစုတွေကိုငြိမ်းချမ်းရေးစကားပြောနေတဲ့အုပ်စုတွေရှိပါတယ်။သူတွေလည်းတကယ်မှန်ကန်တဲ့လမ်းကြောင်းပေါ်မှာပြည်လည်မှုရရှိသွားမယ်ဆိုလို့ချင်းမြမပြည်အားအေးချမ်းတည်ငြိမ်တဲ့တိုင်းပြည်တစ်ခုဖြစ်လာမှာပါ။ထုတ်တာတော့အရန်ကောင်းပါလေ။ဘာကြောင့်ဆိုတော့မေတ္တာအရေးကြီးတယ်။မေတ္တာမပါဘဲနဲ့မြမနိုင်ငံကအရှေ့အတင်ပြတော့လို့ယက်တည်ခဲ့တာကြာပြီ။အခုမေတ္တာတကယ်လုပ်မယ်ဆိုရင်တော့စိတ်ရောကိုယ်ရောကိုယ်နှုတ်နှလုံးသုံးပါလုံးနဲ့မေတ္တာကိုတကယ်အကောင့်တဲ့ပေါ်ပြီးတော့မှ discrimination လို့ခေါ်တဲ့ခွဲခြားဆက်ဆံမှုတွေအားလုံးရော့ချပြီးတော့မှအားလုံး unity and diversity ကွဲလွဲမှုတွေဘလောက်ပဲရှိရှိတူညီမှုတွေကိုစုစည်းပြီးလုပ်မယ်ဆိုရင်ရန်ကောင်းတယ်ဆိုရင်ဒီမေတ္တာကမ်ပိန်းကအောင်မြင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ကျွန်တော်မျိုးဝဲမှာကျေးဇူးတင်ပါတယ်။ဒီစုတောင်းပွဲခန္ဓာကိုလူမှုရေးအသင်းအဖွဲ့တွေနဲ့မကြသေးခင်ကမှမြောင်းမြကျင်းတော်ကပြန်လည်လွှမ်းမြောက်လာတဲ့အရှင်ကမ်ပိယားတို့လည်းတက်ရောက်လာခဲ့တယ်လို့သိရပါတယ်ခင်ဗျာ။